တင်းပြန့်နဲ့ကော်ဖီရေနံ့ရဲ့ဆွဲဆောင်မှုစိတ်သက်ပျော်ဝင်သွားစေမယ့်အရာတာနဲ့ Nescafe ကအောင်မြင်မှုကိုတင့်တယ်ယူဆောင်လာတော့ပါ Trusting can support together peaceful and develop our country.ဒီတစ်ခေါက်ကျင်းပတဲ့ Miss မြန်မာ International ပြိုင်ပွဲမှာတော့ပထမဆုကို Engine 2ကရရှိခဲ့ပါတယ်။သူများနဲ့မတူတဲ့ဆုကိုရခြင်းလို့သူများနဲ့မတူအောင်ကြိုးစားခဲ့တယ်လို့ Miss မြန်မာ International 2016ဆုချင်းကပြောပြပါတယ်။မြန်မာဒီဆုကိုရဖို့အရန်ကြိုးစားခဲ့ရပါတယ်။မြန်မာသူများမြန်မာရခြင်းတဲ့ဆုကပထမဆုလေ။သူများနဲ့မတူတဲ့ဆုကိုရချင်တာအဲ့အတွက်ညီမသူများနဲ့မတူအောင်ကြိုးစားတယ်ညရယ်ဆိုလဲညီမမအိပ်ဘူးနေ့တည်းဆိုလဲစားရကြည့်ရရတဲ့အချိန်မှာကိုအကောင်းဆုံးကြိုးစားတယ် trainee တွေမှာလည်းအကောင်းဆုံးနေရဲ့အကောင်းဆုံးအမှတ်မလျော့အောင်အမြဲနေပါရဲ့ရှင်ဟုတ်ကဲ့ညီမနိုင်ငံကအမျိုးသမီးတွေကိုအရေးချင်းပြေပါပြီးနိုင်ငံတကာမှာ Miss တယောက်ဖြစ်ရက်တီခွင့်ရအောင်ဝေးထုတ်ပေးတဲ့ရည်ရွယ်ချက်နဲ့တီးပွဲကိုကျင်းပဖြစ်တာပဲဖြစ်ပါတယ်Miss Myanmar International 2016 ဆုရှင်အနေနဲ့ဂျပန်နိုင်ငံမှာကျင်းပမယ် Miss International Beautiful Pageant 2016ကိုနိုင်ငံပေါင်း65နိုင်ငံကအလှမယ်ရီနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။ဟုတ်ကဲ့အမတို့ဒီပွဲကတော့အခုဆိုတော့9နှစ်မြောက်ဖြစ်သွားပြီပေါ့နော်ပြသမအကြိမ်နော်။ဟိုအမတို့ဒီပွဲကိုလုံးဝရည်ရွယ်ချက်ကတော့ဒီမြန်မာနိုင်ငံခီးသွားလုပ်ငန်းစည်းကွက်မြင့်တင်ရေးအတင်းရနေပြီးတော့အရေးချင်းရှိတဲ့အမျိုးသမီးကောင်းလေးတွေကိုဝေးထုတ်ပြီးတော့နိုင်ငံတကာမှာ Miss တယောက်အနေနဲ့ပေါ့နော်။ရက်ဟိုမြန်မာ Miss မြန်မာဆိုပြီးတော့ရက်တီဝင်ရအောင်လို့အမတို့ဝေးထုတ်ပေးတယ်။ပြီးတော့အမတို့အတင်းအတွက်လည်းဒါဟိုအမတို့ဟို activity တစ်ခုအနေနဲ့ပေါ့နော်ဟုတ်။9နှစ်မြောက်ကျင်းပခဲ့တဲ့ Miss မြန်မာ International 2016ပြိုင်ပွဲမှာတော့ Winner ဆုကို300ဒုတိယဆုကို360တတိယဆုကို340နဲ့ Miss Popular Miss Green ဆုတွေပြည့်ရခဲ့တာဖြစ်ပါတယ်။ဘယ်သူပဲဆုရရ Miss Myanmar International 2016ကိုစက်အားပေးပါလို့ပြောလာသူက Miss Myanmar International 2015ဆုရှင်အမရာငိမ်းပါဟုတ်ကဲ့ပါဒီရောင်း20လုံးကတော့တကယ်ကို crown နဲ့ deserve ဖြစ်တယ် crown နဲ့ထိုက်တန်တဲ့လူတွေကြီးပါပဲဘသူဝဲရရအမရောအပိကေချာတော့ Miss Myanmar International 2016ကိုလည်းဆက်ပြီးအပိချခင်ပေးပါလို့ပြောချင်ပါတယ်ရှင်ဆူရပြီးသွားလဲ model လုပ်ငန်းကိုပဲဆက်လုပ်သွားမှာဖြစ်တယ်လို့ Miss နဲ့ပတ်သက်တဲ့တခြားလုပ်ငန်းတွေဆက်ပြီးလှုပ်ဆောင်သွားမယ်အကြောင်းအလှမယ်တင်ဆန်တာမျိုးကဆိုပါတယ်ညီမဒီစုရပြီးရဲ့နောက်ပိုင်းတော့ညီမဒီအရင်ငါလည်း model ပဲလုပ်တယ်ဆိုညီမ modeling ကတော့ဆက်လက်သွားပါမယ်နောက်ပြီးတော့ဒီတခြား career တွေဖြစ်တဲ့ဒီတခြား activity တွေနောက်ပြီးတော့ညီမအားလုံးကိုညီမတက်နိုင်ဆုံးစူးစမ်းသွားပါမယ်ဟုတ်